ခဲ့တဲ့ဩဂုတ်လအတွင်းပြည်တွင်းပြည်ပမှာအလုတ်ကင်နေရာပေါင်း 48,000 ကျော်ခန့်အပ်ထားနိုင်ခဲ့ပြီးပြည်ပကိုတွားရောက်လုတ်ကင်သူတွေအနက်ထားနိုင်ငံကိုတွားရောက်တဲ့အလုတ်သမားအများဆုံးဖြစ်တယ်လို့သိရပါတယ်အလုသမားလူဝင်မှုကြီးကြေးနှင့်ပြည်သူ့ရာဝန်ကြီးဌာနမှ2018ခုနှစ်ဩဂုတ်လအတွင်းပြည်ရင်းပြည်ပအလုတ်ကင်ရရှိမှုအခြေအနေစဉ်ကိုထုတ်ပြန်ခဲ့ရာပြည်ပနိုင်ငံကိုအလုတ်တော်လုတ်ကင်သူ 24,158 ဦးရှိခဲ့ပြီးပြည်ရင်းမှာအလုတ်နေရာ 24,190 ခန့်ထားနိုင်ခဲ့ကစုစုပေါင်းအလုတ်နေရာ48,348 နေရာဖြစ်တယ်လို့သိရပါတယ်။ပြည်ပနိုင်ငံကိုအလုတ်တော်လုတ်ကင်မှုအခြေအနေစဉ်ရ2018ခုနှစ်ဩဂုတ်လအတွင်းမလေးရှားနိုင်ငံကို3,310ဦးစင်ကာပူနိုင်ငံကို68ဦး၊ကိုရီးယားနိုင်ငံကို499ဦး၊ထိုင်းနိုင်ငံကို1922ဦး၊ဇပန်နိုင်ငံကို945ဦး၊ UAE နိုင်ငံကို4ဦး၊ကာတာနိုင်ငံကို3ဦးနဲ့ဂျော်ဒန်နိုင်ငံကို9ဦးဆေလွတ်ခဲ့တယ်လို့သိရပါဗျ။ပြည်ပနိုင်ငံတွေကိုတွားအောင်လုတ်ကင်မှုအခြေအနေစဉ်အရအိန္ဒိယနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကိုအလုတ်တွားအောင်လုတ်ကင်မှုအများဆုံးဖြစ်ပြီးဆက်ယုံအလုတ်ယုံရေလုံငန်းနဲ့အိမ်အကူလုတ်ကင်မှုတွားရောက်ကြတာဖြစ်တယ်လို့သိရပါဗျ။2018ခုနှစ်အတွင်းမှာပြည်တွင်းအလုတ်ကင်ရရှိဖို့အတွက်ဦးစားပေးဆောင်ရွက်ခဲ့ပြီးအလုတ်အကင်နဲ့အလုတ်သမားရှာဖွေရုံးနှင့်မှ Labor Exchange Management System နဲ့ online ကနေတဆင့်အလုတ်ကင်ရရှိဖို့အတွက်လှုံ့ဆော်နေရ2018ခုနှစ်ဩဂုတ်လအတွင်းတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာအစိုးရအလုတ်ကင်ရရှိသူ643ဦးနဲ့ပုဂ္ဂလိကအလုတ်ကင်ရရှိသူ23,556ဦးကိုပြည်တွင်းမှာအလုတ်ခန့်ထားနိုင်ခဲ့တယ်လို့သိရပါတယ်